မင်္ဂလာပါကဲဒီမတ်စကတလန်စင်ပေါ်ရောက်လာပြီအဲ့တော့ဘာလုပ်ကြမှာလဲတချင်းစုပြန်တချင်းစုပြန်ဟုတ်ကဲ့ကဲနားထောင်မယ်ဒူသာဒူသာဟိုကလေးထားတဲ့ဒူပါစင်များတဲ့ယူမကိုပါတွေ့မမနဲ့ဒူသာမင်းမပေးစားလဲယူမဒူသာရဲ့ဒူသာကဝါဒနာပါဝါဒနာပါကြောက်ယူလို့ရှမ်းဝါဒနာပါရယ်နော်ကြောက်လို့ပေါ့နော် stage fright ဆိုတော့အနည်းနဲ့အများရှိရပဲဒီထက်အများကြီးစူးစမ်းပြီးမှလာပါအားမရဘူးအားမရဘူးလေနော်